Okay, ခုကျွန်တော်ဆောင်းလောအတိုင်းတွေကနေပြီးတော့ဒီမှာကျွန်တော် key shop ကိုပြန်ခေါ်ရမှာเนาะဟုတ်ပြီခုကျွန်တော် key shop ကိုတော့ခေါ်မယ်ဟုတ်ပြီခုကျွန်တော်မှာ key shop ဝင်လာပြီဗောနော်ဒီမှာ rear view shadow ပြောလိုက်မယ် rear view graphic မှာပဲထားမယ်ဟုတ်ပြီ export to ထဲမှာကျွန်တော် send to key shop 9ကိုပို့လိုက်မယ်เนาะဟုတ်ပြီခုကျွန်တော် key shop ထဲမှာပေါ်လာရေဗောနော်ခုသူ့ကိုကျွန်တော်ကဒီမှာ material လေးသတ်မှတ်ပေးလိုက်မယ် material ထဲမှာကျွန်တော်ကသူ့ကို stainless steel လေးနဲ့သတ်မှတ်ပေးလိုက်မယ်เนาะအဲဆို stainless steel လေးထည့်လိုက်ပြီးသူ့ထဲကိုပုတ်ပြီး stainless steel လေးထည့်ပြီးတော့ကျွန်တော်ကခုပါလုံးလဲဆိုလို့ရှိရင် back plate ပေါ့เนาะ back plate ဆိုတော့ကျွန်တော်ဒီနောက်ခံပြောမယ်ဆိုရင်ဦးဒါဆိုရင်အခုဒီနောက်ကလည်းကျွန်တော်ဒီထည့်ထည့်လိုက်မယ်เนาะအခုထည့်လိုက်ပြီးဒါဆိုရင်သူ့ background တစ်ခုမှာသူကပေါ်တယ်ပေါ့เนาะဟုတ်ပြီဒီရာဝတ္ထုကိုကျွန်တော်တို့ကဒီရာဝတ္ထုလေးကိုကျွန်တော်ကဒီခုံပေါ်တင်ကြည့်လို့ချင်း keyboard က mouse လေးကို mouse က screw wheel လေးကိုဖိပြီးတော့ဒီအောက်ကိုဆွဲချမယ်เนาะအဲပြီးရင်သေးချင်ဇုံ screw wheel လေးကိုပဲရှေ့နောက်သေးလိုက်မယ်ပြီးရင် screw wheel လေးဖိပြီးပြန်ဆွဲချမယ်ပေါ့เนาะဟုတ်ပြီဒါကတော့ကျွန်တော်ဒီဟိုဟာ back plate တောင်းလာလေးပြတာပေါ့နော် back plate ကိုထည့်လိုက်တာပေါ့နော်နာမဟုတ်ပြီဟုတ်ပြီဒီနေရာမှာကျွန်တော်ကဒီမှာ environment ကိုဒီ outdoor မှာဒီຢာလေးထည့်လိုက်အောင်ပေါ့နော်ဒါဆိုရင်ဒီကောင်လေးဒီမှာရောက်သွားပြီဟုတ်ပြီသူ့ကိုသူ default လောက်လိုက်တယ်ဒါမှမဟုတ်ဒီ project ကိုနှိပ်လိုက်ရင်ဒီကောင်ပြောက်သွားမယ်ဒီကောင်လေးပြန်ပေါ်လာမယ်เนาะဟုတ်ပြီဒါဒီလိုဒီပုံလေးပေါ်လာဟုတ်ပြီအခုဒီမှာဒီ environment ကိုပဲကျွန်တော်ကဒီ outdoor environment ပဲဒီမှာ environment ထည့်သွားလိုက်မယ်သူ့မှာဒီမှာကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့သူ့ရဲ့ site ကို environment ရဲ့ site ကိုကြီးပေးလို့ရတယ်တီးပေးလို့ရတယ်ဘောနော်ပြောချင်တာတော့ဟုတ်ပြီဒါဆိုရင်ကြီးပေးလိုက်တာဟိုဒီနေ့လေးမှထားလိုက်ဘောနော်ဟုတ်ပြီသူရဲ့ height ကိုလည်းရှည်လို့ရတယ်တူလို့ရတယ်ပေါ့နော်ဒီ environment ရဲ့ height ကိုပေါ့နော်ပြီးရင်ဒီနေရာမှာ rotation degree လေးလေးဒီမှာ level လို့ရတယ်နော်ဒီမှာ screw wheel လေးကို mouse က left click ကိုနှိပ်ပြီးတော့လဲလို့ရတယ်ပေါ့နော်ထားခြင်းနဲ့အနေထားလေးမှာ all ဒါမျိုးလေးပေါ့ဒါမျိုးလေးပေါ့နော်ဟုတ်ပြီဒါတော့ ground side ground side လေးကိုကျွန်တော်ပြေးပေးတာပေါ့နော်keyboard က control center နဲ့လေးနေပြီးတော့ပြန်ဆုပ်တယ်ပြီးရင် back plate ထည့်တာเนาะ back plate ထည့်မယ်ဆိုရင်ကျွန်တော်ခုနလိုပဲ back plate ထည့်မယ် background ပေါ့မယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်ဒီ environment ကစားတာရဲ့ဒီ back plate တုံးတာလေးကိုသဘောပေါက်မှထင်ပါတော့เนาะ